是担心，担心，不知道太阳心ရှင်ရှုပြာနာမနဲ့အားလုံးမင်္ဂလာပါကျွန်တော်တို့တဲတော်အကြောင်းကိုဆက်ပြီးတော့လေ့လာပါမယ်ကျွန်တော်ပြီးခဲ့တဲ့3ရက်အတောအတွင်းမှာတဲတော်နဲ့ပတ်သက်ပြီးတော့အဆက်နံပါတ်6ထိရောက်သွားပြီနော်ဆိုအစလေးနဲ့ကျွန်တော်တို့ပြန်ပြီးတွေ့ရအောင်နော်တဲတော်မှာအပိုင်းကြီးဘယ်နှပိုင်းရှိလဲသုံးပိုင်းရှိတယ်လိုက်ပါလေပြောရအောင်โอเคဒါပါလဲတဲတော်ဝင်အထဲမှာဘာတွေရှိလဲတန်ရှင်းရဌာနအတန်ရှင်းဆုံးဌာနဟုတ်ပြီတဲတော်ဝင်ထဲမှာအစင်ပဒဆင်းရှိလဲတဲတော်ဝင်ထဲမှာတဲတော်တစ်ခုလုံးကအပိုင်းကြီး3ပိုင်းတဲတော်ဝင်တန်ရှင်းရဌာနအတန်ရှင်းဆုံးဌာနအဆင့်ရတော့9ဆင့်ရှိတယ်အဆင့်ဘယ်နှဆင့်လဲ9ဆင့်အဲ့ဒါကြောင့်မှတဲတော်ဝင်ထဲမှာအဆင့်3ဆင့်ရှိတယ်တဲတော်ဝင်ထဲမှာဘယ်နှဆင့်ရှိလဲ9ဆင့်နံပါတ်1ကတဲတော်တကားဝနံပါတ်2ကဘာလဲတဲတော်တကားဝတကားဝတွားရအောင်တကားဝပုံလေရပြီဒါတဲတော်တကားဝဒါဘာလဲတဲတော်တကားဝဒါနံပါတ်1အဆင့်အဲ့မှာဝင်သွားမယ်ဆိုရင်နောက်ဂျေဝါရစ်ပလင်ကြီးနံပါတ်2ကဘာလဲဂျေဝါရစ်ပလင်ကြီးဂျေဝါဒါဂျေဝါရစ်ပလင်ကြီးနံပါတ်2ကနောက်တော့နံပါတ်3ကဂျေဝါအင်ဒိုနံပါတ်3ကဘာလဲဂျေဝါအင်ဒိုနံပါတ်4မှာအဲ့နံပါတ်ဒီ3ဆင့်ကတဲတော်ဝင်ထဲမှာရှိတယ်3ဆင့်ကဘယ်ထဲမှာလဲတဲတော်ဝင်ထဲမှာတခုထူးခြားတာကတဲတော်ဝင်ထဲမှာရှိတဲ့ပစ္စည်းအလုံးကဂျေဝါနဲ့လှုပ်ထားတယ်တဲတော်ဝင်ထဲမှာရှိတဲ့ပစ္စည်းအလုံးမနဲ့လှုပ်ထားလဲတဲတော်ဝင်အကာရဲ့တိုင်တွေကလည်းခြေဝတိုင်တွေဘာတိုင်တွေလဲခြေဝတိုင်တွေပြီးတော့မှနံပါတ်အပိုင်းကြီး1တန်ရှင်းရဌာနဖြတ်ထားတဲ့ပုံလေးရာဒီမှာအပိုင်းကြီး1ကဘာလဲတန်ရှင်းရဌာနနော်တန်ရှင်းရဌာနထဲမှာနောက်ထပ်အစင်30ရှိတယ်နံပါတ်4ရွှေမီးကုံနံပါတ်4ရွှေမီးကုံနံပါတ်5ကဘဘမှာရှစ်တော်မုတ်တင်သောစပွဲနံပါတ်6ကနတ်သာပေါင်းမွေမီးရွှေရရစ်ပလင်စတိပစ္စည်းလေးတခုချင်းစီပြန်ကြည့်အောင်ရွှေမီးကုံရွှေမီးကုံဒါပါလေရွှေမီးကုံနံပါတ်1ကနံပါတ်ဒါနံပါတ်4နံပါတ်5ကရှေ့တော်မုံတင်သောစပွဲနံပါတ်5ကဘာလဲရှေ့တော်မုံတင်သောစပွဲနံပါတ်6ကနတ်သာပေါင်းမွေမိရွှေရရစ်ပလင်အဲ့ထက်မှာဒုတိယကလကာရှိတယ်နော်ဒုတိယကလကာတွေ့ရအောင်အဲ့တော့ဒီမှာဒုတိယကလကာဒါဘာလဲဒီဒုတိယကလကာအကြောင်းပြီးခဲ့တဲ့တောက်ကြံနေ home set မှာကျွန်တော်နဲ့ဝေငှတယ်နော်ဒီနေ့ပြန်ပြီးတော့ပြန်ပြောမယ်။နောက်ပြီးတော့မှအဲဒုတိယကလကကြော်သွားရင်အထဲထဲမှာပဋိညင်သစ်တာ။နော်ကျွန်တော်ဒီဒုတိယကလကထိပြီးခဲ့ပြီ။အခုဆက်မှာကပဋိညင်သစ်တာ။နော်ဒီနေ့နံပါတ်6 9နံပါတ်9ကဘာလဲ?ပဋိညင်သစ်တာ။ဒီဥစ္စာဟာပဋိညင်သစ်တာဖြစ်ပါတယ်။ဆိုတော့ကျွန်တော်2မျိုး3မျိုးလောက်ယူထားတယ်။ကြည့်အောင်နောက်တစ်မျိုး။နောက်ဒီမှာနော်နောက်တစ်မျိုးဒီမှာပုံစံလေးတွေနော်။2မျိုး3မျိုးဒါတစ်တာရဲ့အထဲထဲကိုပြတာဖြစ်တယ်။အဲ့တော့ပရိညင်တတာနဲ့ဒါနံပါတ်9အဆင့်ကျွန်တော်ပြောခဲ့တယ်တဲတော်မှာနံပါတ်3ကနန်းကဖျားသခင်ရဲ့ဖြစ်ခြင်းနံပါတ်3ကဘာလဲဖျားသခင်ရဲ့ဖြစ်ခြင်းဆိုတော့ကဒီပရိညင်တတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တမန်ချမ်းစာကြည့်အောင်ထွန်းမြောက်ယောဟန်အခန်းကြီး25အခန်းငယ်10နဲ့16ထွန်းမြောက်ယောဟန်အခန်းကြီး25အခန်းငယ်10ကနေပြီးတော့မှ16အားလုံးတွေ့စေချင်ပါတယ်ကျွန်တ
ျမ်းစာတွေ့ရင်အတူတကွာဖတ်ရအောင်โอเคခန်းတမယောချမ်းခန်းကြီး25ခန်းငယ်30မှာ16တင်းနစ်3အလျား2000ထွာအနန္တကောင်းထွာစောက်တကောင်းထွာရှိသောတစ်တာကိုအကာရှသားနှင့်လှုပ်၍တစ်တာအတွင်းအပြင်ကိုရွှေစင်နှင့်မောမှန်ရမည်တစ်တာအပေါ်မှာပတ်လည်၌ကွတ်သောရွှေတစားကိုလည်းလှုပ်ရမည်ရွှေလေးကွန်းကိုတွန်း၍တစ်တာ၄တောင်း၌တစ်မျက်နှာနှခွင်းစီတက်ရမည်အကာရှသားထိုးကိုလှုပ်၍ရွှေနှင့်မောမှန်ပြီးမှတစ်တာထမ်းစရာဖို့တစ်ဖက်တစ်ချက်ရွှေခွင်းတဲကိုလှုပ်ထားရမည်ထိုတဘိုးကိုလည်းတစ်တာရွှေခွင်းတဲကမနှုတ်အစဉ်ရှိစေရမည်ငါပေးသောတသက်ခံချက်ကိုထိုတစ်တာထဲမှာထားရမည်သူချရာကဒီပြင်ရင်တစ်တာမှာအပိုင်းနှစ်ပိုင်းရှိတယ်ပြင်တစ်တာမှာဘိုင်းမှာဘိုင်းရှိလဲဟယ်လိုပြန်ပြောပါပြင်ရင်တစ်တာမှာဘိုင်းမှာဘိုင်းရှိလဲအခုဒီဟာကတਿੱတာအောက်ကအပိုင်းတਿੱတာအပိုင်းအဲ့ဒီတਿੱတာရဲ့အပေါ်မှာအဲ့ဒါကအထူးခြားဆုံးနဲ့အရေးကြီးဆုံးဖြစ်တယ်အဲ့ဒီတਿੱတာရဲ့အပေါ်မှာကြည့်ပါအခုကျွန်တော်တို့ဖတ်သွားတာတਿੱတာရဲ့ဒီအောက်ကအပိုင်းရွှေခွင်းလေးခွင်းတစ်ဖက်တစ်ချက်စီမှာတတ်ထားတယ်ဟာတဘိုးရှို့ထားတယ်ကပန်းလှုပ်ထားတယ်အကာရှာသားနဲ့လှုပ်ပြီးရွှေနဲ့ရွှေစင်နဲ့မွမ်းမံရတယ်သူ့ကိုရွှေစင်အစ်စ်ရွှေစင်ဆို pure နော် pure goldစရာမီးနဲ့အချိန်ချင်းစစ်ထားတဲ့မိုက်အချိန်ချင်းစစ်ထားတဲ့ရွှေဖျားပကတိဖြစ်ချင်းကိုဝိညာဉ်ရအတိတ်ပဲရှိတယ်ပုံဆောင်တယ်เนาะစရာရွှေစင်စစ်နဲ့လှုပ်ထားရတယ်အဲ့အခုဒုတိယပိုင်းဆက်ဖက်မှာကတਿੱတာရဲ့အပေါ်အဖုံးဗလဲတਿੱတာအပေါ်အဖုံးအဲ့ဒါကိုဂယုနာပလင်လို့ခေါ်တယ်ဘာလို့ခေါ်လဲမဆီစီအဲ့ဒီတਿੱတာအပေါ်အဖုံးထုလှုပ်ထားတဲ့ပုံဟာအလုံးအံ့ဩစရာကောင်းတယ်နောက်တစ်ပုံသွားရအောင်ဘကပုံဒီအောင်ဘယ်လိုလောက်ထားလဲဆိုရင်အဲ့ဒီတਿੱတာဆွဲလိုက်ဟုတ်ပြီအဲ့ဒီတਿੱတာဆွဲလိုက်ရယ်တਿੱတာအပေါ်ဖုံးကိုရွှေစင်ရွှေပြားအစ်စ်နဲ့လောက်ထားတယ်အဲ့ဒီရွှေစင်ရွှေပြားအစ်စ်နဲ့လောက်တဲ့အခါလောက်ထားတဲ့ဟာဒီတਿੱတာအဖုံးတဲကနေပြီးတော့တဆက်တဲ့တဆက်တဲ့ကောင်းကင်တမန်ခေရုဘိန်ယုံနှစ်ယုံထုလောက်ထားတယ်နော်ကောင်းကင်ဘက်ခေတုဘိန်ယုံနှစ်ယုတ်ထုတ်လုပ်ထားတယ်တਿੱတာအပေါ်ဖုံးအဖုံးတဲကနေတဆက်အယုတ်ကိုအပြင်မှာတတ်တတ်ထုပြီးတਿੱတာဖုံးပေါ်မှာတင်လာတာမဟုတ်ဘူးနော်တਿੱတာဖုံးကနေပြီးတော့ရွှေစင်ရွှေပြားတဆက်တဲ့ခေတုဘိန်ယုံနှစ်ယုတ်ကိုမျက်နှာချင်းဆိုင်ထုတ်လုပ်ထားပြီးဒီခေတုဘိန်ယုံနှစ်ယုတ်ရဲ့အတောင်ချင်းထိဆက်နေတယ်အတောင်ချင်းထိနေတယ်နော်ဟိုဘက်ဒီဘက်အတောင်ထိနေတယ်ခေတုဘိန်ဆိုတာကောင်းကင်တမန်အောင်ပြောတာကောင်းကင်တမန်အမျိုးအစားနှစ်မျိုးရှိတယ်။ကောင်းကင်တမန်မျိုးအစားဘယ်နှမျိုးရှိလဲ။နှစ်မျိုးရှိတယ်။အဲဒီကောင်းကင်တမန်မျိုးအစားနှစ်မျိုးမှာနံပါတ်1တမျိုးကတရတ်ဆိုတဲ့ကောင်းကင်တမန်။ဗမာကျမ်းစာမှာတရတ်နော်။တရလူကြီးတဲ့။တရတ်။ပြီးရင်နံပါတ်2အမျိုးအစားကချရဘိန်ခေရုဘိန်အမျိုးအစား။ကောင်းကင်တမန်တရတ်ကအစေကနံဝိညာဉ်အမျိုးအစားဖြစ်တယ်။ဖျားသခင်ရဲ့နိုင်ငံတော်ဖျားသခင်ရဲ့အိမ်တော်ဖျားသခင်ရဲ့အမှုတော်အဲ့ဒီမှာသူကတသက်အစေခံတဲ့ servant အမျိုးသားလူစီကိုအိမ်မက်လာပေးတယ်ဗျာဒိတ်လာပေးတယ်ယူပါယုံလာပေးတယ်ဖျားစေခိုင်းပြီးတော့မှလှုပ်ဆောင်တယ်ကလေးတွေမှာစောင့်နေကောင်းရင်တမန်ရှိတယ်လို့ပြောတယ်ဆိုတော့အဲ့ဒါဟာယုံကြည်သူလက်ကောင်းရင်တမန်စောင့်နေတော့ကောင်းရင်သူ့မှာဆိုရင်ငါတို့ကတဲ့တစ်ချိန်ကျရင်ကောင်းရင်တမန်တွေကိုတောင်းမှတရားစီရင်မဲတဲ့ကောင်းရင်တမန်ကွက်ကားတဲ့ပုံဆောင်တဲ့မဆတဲ့အရာတွေရှိတယ်အဲ့ဒါကတရတ်အမျိုးအစားနော်ကောင်းရင်တမန်တရတ်ဒီခေရုဘိန်ချရဘိန်ခေရုဘိန်ဆိုတဲ့ကောင်းရင်တမန်အမျိုးအစားကဖျားနာမှာပဲနေရတယ်သူကဖျားဝစ်ကိုပဲပြုတ်ရတယ်အမျိုးအစားဖြစ်တယ်ဒီခေရုဘိန်မျိုးအစားနော်ဆိုတော့ဒါဟာရုပ်ထုလောက်ထားတာမဟုတ်ဘူးကောင်းရင်တမန်ခေရုဘိန်ရုပ်ထုလောက်ထားတဲ့ရုပ်ထုမဟုတ်ဘူးအဲ့ဒီမှာမှာဖျားကဒီကောင်းရင်တမန်ခေရုဘိန်နှစ်ပါးရဲ့ဒီအလေပြင်ညစ်တတာအပေါ်အဖုံးအပေါ်မှာကောင်းကင်ကနေပြီးတော့မိုးတိမ်အဖြစ်ဖျားသခင်ရဲ့ဘုန်းတော်ချိန်ဝတ်တယ်နော်မိုးတိမ်အဖြစ်ဖျားသခင်ဘုန်းတော်ဆင်းသက်လာပြီးတော့ဘာလုပ်လဲချိန်ဝတ်တယ်
အဲ့ဒါအဖုံးကဒီလိုလောက်ထားတာအခန်းငယ်16နေပြီးတော့မှ22ဖျောက်အလျာ2000တွာဟောကနန်တောင်းတွာရှိသောတိတ္တဘုံကိုလည်းရွှေနှင့်လောရမည်ခေကိလူပိနှစ်ပါးကိုလည်းတိတ္တဘုံတွင်အလျာတစ်ဖက်တစ်ချက်၌ထူလောရမည်ထိုခေကိလူပိနှစ်ပါးကိုတိတ္တဘုံကိုယ်တည်းကထုံ၍တိတ္တဘုံအပေါ်၌တစ်ဖက်တစ်ပါးစီလုံးပြီးလျှင်ခေကိလူပိနှစ်ပါးတို့သည်မျက်နှာချင်းဆန်၍တိတ္တဘုံကိုရှုလျက်မိမိအတောင်ကိုဖြန့်၍တိတ္တဘုံကိုမိုးရမည်တိတ္တဘုံကိုတိတ္တပေါ်မှာတင်ရမည်ငါပေးသောတတိခံချက်ကိုလည်းတိတ္တထဲမှာထားရမည်ထိုရရ၌ငါဒီတင်နှင့်တွေ့၍တတိခံချက်ထားသောတိတ္တဘုံအပေါ်ခေရုဂိနှစ်ပါးဆက်ကြမှာတင်နှင့်နှုတ်ဆက်သဖြင့်ဣတရေလအမျိုးသားတို့၌စင်ဆိုရာဓမြတို့ကိုစီရင်မည်ဆိုတော့အဲ့ဒီတိတ္တဘုံရဲ့အပေါ်အလဲချက်မှာဖျားကသူ့ရဲ့ဘုံတော်ကျင်းဝတ်တယ်ဘုံတော်ကျင်းဝတ်ပြီးတော့မောရှိန်နဲ့မျက်နှာချင်းဆိုင်တွေ့ပြီးတော့ဣသေလမျိုးကိုပြောရမယ့်စကားဆင့်ဆိုရမယ့်စကားစီရင်ရမယ့်စကားတွေကိုဖျားကပြောမယ်ဆိုပြီးတော့မှားထားတယ်တနည်းအားဖြင့်ဒီနေရာဟာဖျားနဲ့အသက်ရှင်၍ကြီးမြတ်တဲ့အရာအားလုံးထက်မြင့်မြတ်တဲ့ကြောက်မဲ့ဖွယ်ကောင်းတဲ့အနန္တကုရှင်ထာဝရဖျားနဲ့နဖူးတွေဒူးတွေတွေ့တဲ့နေရာတနည်းအားဖြင့်ကျွန်တော်တို့အလိုချင်ဆုံးအတောင့်တဆုံးအရောက်ချင်ဆုံးအဖြစ်ချင်ဆုံးဖြစ်တဲ့ဖျားရဲ့မျက်မှောက်တော် Prisoner God ဖျားသခင်မျက်မှောက်တော်ဖျားသခင်ဘုံတော်ဖျားသခင်အလင်းတော်ဒီအတန့်ရှင်းဆုံးဌာနဟာလူလောက်တဲ့မီးမရှိဘူး။တန်ရှင်းရဌာနထဲမှာပါရှိလေ။ရွှေမီးကုံရှိတယ်။တန်ရှင်းရဌာနထဲမှာပါရှိလေ။အဲ့ဒီရွှေမီးကုံမှာရစ်ပရောဟိမင်းကနန်းနဲ့ကြရင်ဘာလို့ရလဲအများတန်းမီးထွန်ရတယ်။အဲ့ဒါလူလောက်တဲ့မီးမှန်တယ်။နော်။လူအားဖြင့်ထွန်ပေးတဲ့မီး။ဒီအတန့်ရှင်းဆုံးဌာနထဲမှာပရင်ပေါက်မရှိဘူး။ကဲနှစ်ဖက်ကိုခါလာမမန်သေးဘေးနိုင်ရနှစ်ဖက်ကိုဘာကထားလဲအကာရှတသားဘာနဲ့မွန်မန်ဘာနဲ့ကုတ်ထားလဲရွှေနဲ့ကုတ်ထားတယ်ထိတ်မှလဲဘာကထားလဲအကာရှတသားပြင်ပြရွှေနဲ့ကုတ်ထားတယ်ဒီဘက်ဒီတန်ရှင်းဌာနနဲ့အတန်ရှင်းဆုံးဌာနရဲ့ပိုင်းခြားထားတဲ့နေရာမှာကြတော့ဒုတိယကလကဘာကလကလဲအဲ့ဒီကလကဟာတုံးလို့မရဘူးမလို့မရဘူးဖယ်လို့မရဘူးကလကအသေးမလုပ်ထားလဲပိတ်ထားတယ်ဆိုတော့အတန့်ရှင်းဆုံးဌာနထဲမှာအပြင်ကတဘာဝအလင်းရောင်မရှိဘူးနေရဲ့အလင်းမရှိဘူးလရဲ့အလင်းမရှိဘူးလူလုပ်ထားတဲ့အလင်းမရှိဘူးတမန်အနေနဲ့ဆိုရင်ဒီဌာနဟာမလုပ်လဲအလွင်မတန်းဘာလဲမောင်မိုက်ထူထပ်တော့မောင်မိုက်ဖြစ်တယ်တာမန်အနေနဲ့ဆိုရင်ဒါပေမဲ့အဲ့ဒီပြင်ရှင်တစ်တာပေါ်မှာဖျားရဲ့ဘုံတော်ကျင်းဝတ်တဲ့အတွက်ဒီထဲမှာဖျားရဲ့ဘုံနဲ့ထွန်းလင်းနေတယ်ဟာလေလုယာဒါကြောင့်ဖျားသခင်ကအလင်းဖြစ်တယ်ဖျားသခင်ရဲ့ဝိလုံဟာလည်းအလင်းဖြစ်တယ်เนาะအဲ့တော့ဒီထဲမှာဖျားသခင်ဘုံတော်ဘာလုပ်နေလဲထွန်းလင်းနေတယ်အဲ့ဒါဖျားနဲ့တွေ့ရတဲ့နေရာအကာရှတတားဗာရိပဲလေယေရှုခရစ်ရဲ့လူဇာတိရွှေရောယေရှုခရစ်ရဲ့ဖျားဇာတိဒီပရိညာတတားရဲ့အပေါ်အဖုံးဟာရွှေစင်ရွှေပြားကြီးအပြားကြီးရွှေအပြားလိုက်ကြီးเนาะအဲ့ရွှေစင်အစ်စ်နဲ့ပြုတ်လုထားတယ်တဲတော်မှာကျွန်တော်ပြောခဲ့ပြီတဲတော်မှာဆောက်လုပ်တဲ့အရာတွေအားလုံးကဘသူတွေကပါဝင်လူတန်းလေဣသေလာလူမျိုးတွေကသူတို့တတ်နိုင်ရှိတမျှအလုံးထုတ်လာပြီးတော့မလုပ်လဲပါဝင်လူတန်းတာဖြစ်တယ်เนาะဟာ
လူနဲ့လုပ်ငန်းဘယ်ဟာဦးစားပေးရမလဲလူနဲ့လုပ်ငန်းနဲ့ဘယ်ဟာဦးစားပေးမလဲဟမ်လူနဲ့လုပ်ငန်းနဲ့ဘယ်ဟာဦးစားပေးမလဲလို့လုပ်ငန်းဦးစားပေးမလားလူဦးစားပေးမလားတကယ်တော့လူကိုဦးစားပေးရတာလူမရှိရင်လုပ်ငန်းမဖြစ်ဘူးလှုပ်လို့မဖြစ်ဘူးเนาะအဲ့တော့မင်းနစ္စတာနဲ့မင်းနစ္စရီဘယ်ဟာဦးစားပေးအမှုတော်ဆောင်နဲ့အမှုတော်လုပ်ငန်းဘယ်ဟာဦးစားပေးမလဲသာသနာပြုနဲ့သာသနာပြုလုပ်ငန်းဘယ်ဟာဦးစားပေးမလဲတကယ်တော့မင်းနစ္စတာနဲ့မင်းနစ္စရီကမင်းနစ္စတာကိုဦးစားပေးရမှာလူမရှိရင်မင်းနစ္စတာမရှိရင်မင်းနစ္စရီမဖြစ်လာဘူးသာသနာပြုမရှိရင်သာသနာလုပ်ငန်းမဖြစ်လာဘူးဒါပေမဲ့လူတွေကလုပ်ငန်းကိုပို့ပြီးစိတ်ဝင်စားတယ်လုပ်ငန်းကိုပို့လှုပ်ချင်တယ်အမှုတော်ဆောင်တယောက်ငတ်နေတယ်သိစိတ်ဝင်စားဘူးဖျားเจ้าစောက်ဖို့ Sunday School စောင်းစောက်ဖို့ပွဲလုပ်ဖို့ဓာတ်စိတ်ဝင်စားတယ်လူကเนาะလုပ်ငန်းကိုပို့ပြီးပါလို့လေဥစားပေးတယ်လုပ်ငန်းကိုပို့ပြီးတော့မှစိတ်ဝင်စားတယ်လုပ်ငန်းတွေအများကြီးလှုပ်ပြတာလှုပ်ပြခြင်းတယ်လှုပ်ဖို့လည်းပို့ပြီးတော့ပါလို့လေစိတ်ဝင်စားတယ်အမှုတော်ဆိုတာအမှုတော်ဆောင်ရှိမှအမှုတော်ဖြစ်တာအမှုတော်ဆောင်မရှိရင်အမှုတော်မဖြစ်ဘူးမဖြစ်ဘူးဆိုတော့အဲ့ဒီအရာတွေအားလုံးကသူတို့ဣသေလလူမျိုးတွေလှူဒန်းထားတယ်ပါဝင်ထားတယ်ဆိုတော့ရွှေကဘုသူ့ရဲ့ဘုန်းတော်လေယေရှုခရစ်ရဲ့ဖခင်ဖြစ်ချင်းဒီအပေါ်ကအဖုံးကတော့အဲ့ဒါတီးတန့်ဒီပေါ်ဖုံးကတီးတန့်ရွှေစင်ရွှေပြားနဲ့လှုပ်ထားတာရွှေစင်ရွှေပြားနဲ့အဲ့ဒါကတော့ယေရှုခရစ်တော်ရဲ့ယာဂိုင်နှုံးပြေဖျားဖြစ်ခြင်းယာဂိုင်နှုံးပြေဖျားဖြစ်ခြင်းပြီးတော့ဒီကောင်းကင်တမန်နှစ်ပါးကတပားကိုတပားမျက်နှချင်းဆိုင်ပြီးတော့ခေရူဘိန်နှစ်ပါးတပားကိုတပားမျက်နှချင်းဆိုင်ပြီးတော့ဒီတစ်တာအဖုံးကိုကြည့်နေတယ်ကြည့်နေနော်သူတို့ကဒီတစ်တာဖုံးကိုကြည့်တဲ့ပုံထုလုပ်ထားတယ်တခင်ရှုခတော်ဖျားကမြေကြီးပေါ်မှာဘယ်အချိန်မှာဖျားဇာတိပဂတိတရားရာဂိုင်နှုတ်ပြန်ပြီးထင်ရှားလဲဘယ်အချိန်မှာလဲရှင်ပြန်ထမြောက်တဲ့အချိန်မှာမြေကြီးပေါ်မှာပဲနော်မြေကြီးပေါ်မှာပဲရှင်ပြန်ထမြောက်တဲ့အချိန်မှာသူကဖျားပဂတိဖြစ်ချင်းတရားရာဂိုင်နှုတ်ပြန်ပြီးတော့ယူသွားတယ်ပြန်ဖြစ်တာမဟုတ်ဘူးနော်သူ့ရဲ့ဖြစ်တော်ပြန်ယူတာပြန်ယူသွားတယ်အဲ့ဒါကရှင်ပြန်ထမြောက်တဲ့အချိန်အဲ့ဒီရှင်ပြန်ထမြောက်တော်မူသောနနဲ့စောစောမှာမိမတွေကမာရိနဲ့အဖော်တွေကတင်ကြအောင်သွားတယ်တင်ကြအောင်သွားတဲ့ခါမှာဒီပိတ်ထားတဲ့ကြောက်ကဘာလဲရွေ့နေတယ်ရွေ့နေတော့သူတို့ကတင်ကြိုင်းဝမှာကြည့်နေတုန်းမှာပြိုပြိုပြက်ပြက်နဲ့လက်တဲ့လူကပြောတယ်ဟေးမင်းတို့ဘာလို့အသေးကောင်ထားတဲ့နေရာမှာအသေးရှင်တဲ့လူကိုဘာလို့လာရှာတာလဲမတထိုးသခင်ကပြောခဲ့တဲ့အတိုင်းပဲမရှိဘူးထားမြောက်ပြီးမယုံရင်ဒီမှာလာကြည့်ပါဆိုတော့အဲ့ဒီသခင်ယေရှုအလောင်းတော်ထားတဲ့ခေါင်းတလားမဟုတ်ဘူးသူစင်ပေါ့နော်ကြောက်ကူတင်ကြဲအဲတင်ကြဲရနော်ဒါအရိမတ်သက်မြို့သားယောသတ်တထေး तू ကဆိုတော့သူ့ရဲ့တင်ကြဲကြောက်ကူတင်ကြဲခေါင်းအလောင်းထားတဲ့စင်မှာချိန်ရင်မှာတပါခေါင်းရင်မှာတပါခေါင်းရင်တပါနှစ်ပါးကဘာလဲမျက်နှာရှင်းဆိုင်ပြီးတော့ထိုင်နေတယ်အဲ့ဒါရှင်ပြန်ထမြောက်တယ်နေနည်းနည်းစောစောမှာဒါကြောင့်မလို့ဒီရွှေစင်ရွှေပြားအစေးကဘာလို့ပြောနေတာလဲဆိုရင်ဝိညာဉ်ရာအိဗယ်ကဖျားပဂတိဖြစ်ခြင်းဟာလေဖျားပဂတိဖြစ်ခြင်းအဲ့ဒီအပေါ်မှာဖျားသခင်ကသူ့ရဲ့ဘုန်းတော်ဂျင်းဝတ်တာဖြစ်တယ်သူ့ရဲ့ဘုန်းတော်ဂျင်းဝတ်တာဖြစ်တယ်ဆိုတော့ဒါကဖျားပဂတိဖြစ်ချင်းကိုပုံဆောင်တယ်နော်ဆိုတော့တိတ္တာအကြောင်းကိုကျွန်တော်တို့ခဏထားပြီးတိတ္တာအထဲမှာရှိတဲ့ပစ္စည်း၃မျိုးကြည့်အောင်ဒီတိတ္တာထဲမှာပစ္စည်း၃မျိုးရှိတယ်အဲ့တော့တော့မဟုတ်ဘူးပေါ့မောရှေစဆောက်ဆောက်ချင်းတော့မဟုတ်ဘူးနောက်ပိုင်းနော်မောရှေရဲ့နောက်ပိုင်းမှာဒီတိတ္တာထဲမှာပစ္စည်း၃မျိုးထားတယ်အဲ့ဒါလေးကိုကျွန်တော်ကြည့်အောင်အဲ့တော့ဘာတွေ့ရလဲဆိုရင်
တစ်မျိုးကနံပါတ်1တစ်မျိုးကသူတို့တောထဲမှာမဆိုင်မကျဲမစုမသိမ့်မကြက်မဖြန်းမကျဲမထွန်မရက်ဖဲနဲ့နှစ်40လုံးလို့မနဲ့မိုးလင်းရင်သွားကောက်ပြီးစားခဲ့ရတဲ့မုတ်ကမနတ်မုတ်ဘာမဟုတ်လဲမနတ်မုတ်အဲ့ဒီမနတ်မုတ်ထည့်ထားတဲ့ရွှေအိုးနံပါတ်2ကအပွင့်ပွင့်သောအလက်အခက်ထွက်သောအာရုံဤလန်ဒန်တောင်ဝေးလန်ဒန်ပြီးရင်ပြညတ်တော်ဆယ်ပါးရေးထားတဲ့တသက်ခံချက်ကြောက်ပြားနှစ်ပြားအဲ့ဒါကိုပြညင်တစ်တာထဲမှာထည့်ထားတယ်ဟိဗြဲဩရာစာဟိဗြဲဩရာစာအခန်းကြီး9မှာလို့sorry ဟိဗြဲဩရာစာအခန်းကြီးကိုအခန်းကြီးကိုအခန်းငယ်လေးဒီပြောစာခန်းကြီးကိုအခန်းငယ်လေးဖတ်ကြည့်အောင်ထိုတဲတော်၌ရွှေလင်ပန်းနှင့်ရွှေပြင့်မွမ်းမံသောပရိညင်တရားတစ်တာရှိထိုတစ်တာ၌မာနကိုထားသောရွှေအိုးအပွင့်ပွင့်သောအာရုံဤလန်ဒန်ပရိညင်တရားကိုရေးထားသောကြောက်ပြားနှစ်ပြားရှိကြ၏ကြောက်ပြားတို့သည်ရှိကြ၏ဆက်ဖက်အောင်ငါထိုတစ်တာပေါ်မှာဘုံကြီးသောခေရုဘိန်တို့သည်အပြစ်ဖြေရာရစ်ပလင်ကိုလွှမ်းမိုးလျက်ရှိကြ၏အဲ့ဒီခေရုဘုံနှစ်ပါးကအဲ့ဒီတစ်တာရဲ့အပေါ်အမိုးကိုမလောက်ထားလဲလွှမ်းမိုးထားတယ်နော်အဲ့တော့နံပါတ်1ကျွန်တော်တို့ဗာလေထိုတစ်တာ၌မာနတ်ကိုထားသောရွှေအိုးမာနတ်မုတ်နော်မာနတ်မုတ်သွားရအောင်မနမုံကအံ့ဩစရာဣဒေလာလူမျိုးကအေဂုတုပြည်ကနေထွက်လာတယ်ခန္ဓာပြည်ကိုဝင်ဖို့အတွက်ဘုရားသခင်ပို့ဆောင်ခြင်းနောက်မှာလိုက်လာတာတောထဲမှာခီးသွားနေတဲ့အတွက်စိုက်ပျိုးဖို့ကျက်ဖြန့်ဖို့ရိတ်သိမ်းဖို့မြေမရှိဘူးအချိန်မရှိဘူးเนาะလယ်မရှိဘူးမျိုးစိလည်းမရှိဘူးအပင်လည်းမရှိဘူးဘုရားကသူတို့ကိုနှစ်40လုံးလို့မဆိုင်မပျိုးမရိတ်မသိမ်းမကျဲမဖြန့်မစုမသိမ်းရပဲနဲ့မာနမုံကျွေးတယ်အဲ့ဒီမာနမုံကဘလို့ဖြစ်လဲဆိုရင်ဣသေလတတ်ကျွန်တော်တို့ဥဆုံးပုံတွေ့ခဲ့တယ်အလယ်မှာတဲတော့ဘေးနားမှာဣသေလ12တတ်ဘာလို့လဲစခန်းချတာတယ်အဲ့ဒီတတ်ရဲ့အပြင်မှာတဲသူကတဲပြင်တဲပြင်မှာစခန်းချတာမနေ့စောစောမိုးလင်းရင်အဲ့ဒီတဲပြင်ပေါ်ကိုနှင်းချတယ်ကောင်းကင်ကနေမိုးကနေဘာလို့လဲနှင်းချတယ်တဲပြင်မှာနှင်းရင်ခင်းလိုက်တယ်နော်ဘုရားဘုရားခင်လှုပ်တာသားစနစ်ကြတယ်တဲပေမှာဆိုလို့တဲပေမှာဆိုလို့နှင်းရင်ခဲလိုက်တယ်ပြီးတော့မှအဲ့ဒီပုံမှာကောင်းကင်ကနေဖြူဖြူအလုံးလေးတွေကြတယ်အဲ့တော့တယောက်နဲ့တယောက်ကောက်ပြီးတော့မေးတာမနမနဆိုတော့အဓိပ္ပာယ်ကဘာလဲတဲ့အဓိပ္ပာယ်ကဘာလဲဘာလဲမနရဲ့အဓိပ္ပာယ်ကဘာလဲဘာလဲမဟုတ်ဘာလဲမဟုတ်ဆိုတော့အဲ့တော့အဲ့ဒီနှင်းခဲပုံမှာအဲ့ဒီဖြူဖြူလုံးလေးမနမုံကြတယ်အဲ့တော့သွားကောက်ဘာလို့လဲသွားကောက်မြေအိုးမှာကောက်တဲ့ခါလေးအိမ်တော်မိသားစုအလိုက်စန်းစာဘလို့မှတ်တမ်းတင်လဲတလားလိုက်ဆိုပါနဲနဲရတော်သူနဲနဲရတော်သူမလို့များများရတော်သူများများရတော်မပိုးဟာဟောစရာနဲနဲရတဲ့လူလဲဘာလို့လဲမလို့ဦးစားလိုက်ရုံပဲများများရတဲ့လူလဲဘာလို့လဲမပိုးဦးစားလိုက်ရုံပဲအိမ်တော်မှာလူရည်ရည်အတွက်ရှိတဲ့အတိုင်းဘာလို့လဲအဲ့လိုသူတို့ရတယ်ကောက်ရတယ်အဲ့ဒီမနမုံကလေတရက်စာတရက်စာပဲထားရတယ်။ဖះပြောတယ်နောက်နေ့မထားနဲ့။နောက်နေ့ထားရင်ပုတ်သိုးသွား။ပိုးတက်တယ်။နော်လောက်တက်တယ်။ပုတ်သိုးသွား။အဲ့ဒါတနင်္လာကနေတောက်ကြာထိ။တနင် sorry တနင်္ဂနွေကနေတနင်္ဂနွေကနေတောက်ကြာထိ။ဒါပေမဲ့တောက်ကြာနေမှာလေနှစ်ဆကြာတယ်။အဲ့မှလည်းမဟုတ်လည်းလိမ့်ပါတယ်ကွာနော်။ဖះခင်ကလှုပ်ထားတာ။နှစ်ဆကြာတယ်။တောက်ကြနေမှာတို့နှဆကောက်သိမ်းရတယ်။ဘာလို့နှက်ဖြန်ကြရင်ဥပုံနေစနေနေ့ဥပုံနေမနှက်မကြတော့ဘူး။မနှက်မကြတော့ဘူး။လူတွေကမယုံမှုတာမောရှိပြောတော့နှက်ဖြန်နေဥပုံနေကြတော့လဲအော်မနှက်ကြမလားတဲပြင်မှာထွက်တော့မတွေ့ဘူး။
ဣသေးရလူမျိုးလည်းအဲ့လိုခေါင်းမှာနော်သူတို့ကလည်းဟမ်နော်တူတူပဲကျွန်တော်တို့နဲ့တူတူပါပဲထွက်ကြည့်ရမတွေ့ဘူးတတ်แทပြန်ဝင်အဲ့နေမှာနှစ်ရက်တောက်ချာနေမှာနှစ်ရက်စာရတယ်အဲ့ဒီနှစ်ရက်စာနောက်နေ့တော့မတိုးဘူးအဲ့နေမနမုံကမပုတ်ဘူးလောက်မတက်ဘူးဒါပေမဲ့ကြံနေရင်မှာနောက်တစ်ရက်ကြံရင်ပုတ်တယ်တိုးတယ်လောက်တက်တယ်အဟောဆရာနော်ထားအောင်ဆရာကောင်းတယ်ဒီမနမုံကအဲ့ဒါပြီးဒီမနမုံကိုထောင်းပြုတ်ကျော်ကြိုက်တယ်လို့စားလို့ရတယ်ပြားရည်စမ်းတဲ့မုတ်ကျွတ်အရသာနဲ့အရသာတူတယ်တဲ့အဲ့မှန်နမောကစင်ကြလားကြာမဘာမှမလုပ်ခွင့်နဲ့ဘာလုပ်ရတာလဲနေတိုင်းစားတာဒါကြောင့်မလို့ကျွန်တော်တစ်ခါတစ်ခါကြတော့လူတွေမေးတယ်ဘာလုပ်လဲဆိုဘာမှမလုပ်ဘူးဆရာတော်အာကျေးဇူးတော်ပဲကွာလို့ဘာမှမလုပ်ခွင့်နဲ့ဘာလုပ်ရတာလဲစားတော့နေထိုင်နေရတာလို့တစ်ခါခါကြလဲရွဲ့ပြောတာကျွန်တော်တသက်အဲ့ဒါရွဲ့ပြီးပြောတာအလုတ်မလုတ်တာကိုအလုတ်လုတ်စေခြင်းလို့အဲ့ဒါလေစိတ်ထဲမှာစိတ်တူလို့ရွဲ့ပြောတာတခါတခါကြာတခါခါတော့တကယ်ကျေးဇူးတော်ချီးမွမ်းပြီးပြောတာပေါ့ဆိုတော့ဘုရားသခင်ကကိုယ့်ကိုခန္ဓာစိတ်ဝိညာဉ်အချိန်ပန္နစွမ်းအားအချိန်ပြည့်လှုပ်ဆောင်ဖို့အတွက်ရွေးချယ်တယ်ခွဲခန့်တယ်ဆိုရင်ကိုက commitment လုပ်ရမယ်ကိုယ့်ကိုဆုံးဖြတ်ချက်ချ submit လုပ်ရမယ်ဘုရားအပြစ်အနံစက္ကပ်နော်ဒါပေမဲ့တခုရှိရကျွန်တော်ပြောခဲ့တယ်ချိန်ပြည့်မှုတော့ဆောင်တယောက်ဖြစ်လာဖို့အတွက်လိုအပ်တဲ့အရေးချင်းတဲ့အရေးကြီးဆုံးတဲ့အခြေခံကြဆုံးအချက်နှစ်ချက်ပဲရှိတယ်။အဲ့ဒါပါလေ။စုကျေးဇူးနဲ့ခေါ်တော်မူခြင်းအတန်။ဖျားခင်ရဲ့တေချာတဲ့ခေါ်တော်မူခြင်းအတန်ကြားဖို့လိုတယ်။ Calling sure ။လေးမျိုးလောက်လာနိုင်တယ်။နံပါတ်၁နဲ့အခြေခံကြဆုံးကတော့နှုတ်ကပတ်တော်အဖြစ်။အိမ်မက်ယူပါယောဟန်ဖြစ်လာနိုင်တယ်။ဝိညာဉ်ရေးကောင်းဆောင်အဖြစ်လာနိုင်တယ်။ကိုယ်တွေ့ကြုံနေရတဲ့အဖြစ်ပြက်တရားအဖြစ်လာနိုင်တယ်။နော်။ပြီးရင် gift ရှိရမယ်။စုကျေးဇူးတရားဟောဆရာလောက်ပါတယ်ဆိုမှတရားမဟုတ်တဲ့အရင်ဘယ်လိုလုပ်မလဲ။ကျမ်းစာသင်တဲ့ Bible teacher လောက်ပါတယ်ဆိုမှကျမ်းစာမသင်တဲ့အရင်ဘယ်လိုလုပ်မလဲ။တချို့လူတွေကတရားဟောတာသူများအတွက်ဗာမီတုံဖြစ်လို့အိပ်ပျော်။ကျမ်းစာသင်လဲရွာလည်နာဆုံးမသက်တတ်တော့။ Praise and worship တောင်ဖြောင်းဦးမဆောင်တတ်ဘူး။ Praise and worship ဟိုကဘာလဲဦးဆောင်မဲဆိုထွက်လာတာလူရောအပြစ်ဖဲအပြစ်ဖဲပြောနေအပြစ်ဖဲပြောနေဘယ်လိုလုပ်မလဲ။မရဘူး။ဆိုတော့အဲ့လို give and calling မရှိဘူးဆိုရင်အဲ့လိုလုပ်ရမယ်။လူကြီးဖြစ်စေလူငယ်ဖြစ်စေယောက်ျားဖြစ်စေမိန်းမဖြစ်စေအလုပ်လုပ်ရမယ်။ကျန်းစာကပြောတယ်အလုပ်မလုပ်တော့သူဒီအစာကိုလည်းမစားစေနဲ့တဲ့။ဒါတလေမန်။အားကြောင့် free မရိုက်နဲ့။ခမရအလုပ်မလုပ်တာအရင်မကြည့်ဘူးခမရဖေးရလူကခမရအတွက်ပါထမ်းရတာ။အလုပ်မလုပ်တော့လည်းမစားဘဲနဲ့နေလား။မနေဘူးနော်ဘာလို့လဲ။စားတယ်။ကျွန်တော်မလေးရှားမှာတွေ့တယ်ဟုတ်လား။အလုပ်မလုပ်ဘူးသူတို့ကလေ။မလေးရှားမှာအများစုကခရင်ဆိုတော့တိုင်းရင်းသားအများစုချင်းကရင်ကချင်းအများစုအများစုကလည်းဘာလုပ်ကြလဲဆိုရင် UN လောက်ကြတယ် refugee ခံကြတယ်နော် UN လောက်ပြီးတော့အချိန်တိုင်းရင်ဘာလုပ်လဲတခြားနိုင်ငံကြီးသွားမယ်နိုင်ငံကြီးသွားမယ်အဲ့တော့ဘာစင်ကြပြတာဟိုရောက်မှလုပ်မယ်ဟိုရောက်မှလုပ်မယ်ဒီမှာကဘာလုပ်နေလဲ free ရိုက်နေတာထမင်းစားချင်ရောက်အောင်သူများစီရောက်လာပြီတကယ်ချင်းလက်ဖက်ဆိုင်သွားရင်လိုက်သွားပြီနော်ပြီးတော့ तू ကချုပ်ပြီးကျေးစရောချင်းမလိုက်တာကိုရောကိုရောသားဖြင့်ပြင်ဆင်တဲ့အရာအတွက်ကျေးစရောချင်းမပါတယ်ချုပ်ပြီးချီလိုက်တာတချို့ရှိသေးတယ်တလားကိုကမရှင်းဘူးနော်ရှင်းလည်းမရှင်းနိုင်ဘူး तू သိတယ်တကယ်ချင်းနောက်မှာလိုက်စားတာကောင်းတာဈေးကြီးတာကြီးမှာရှာမှာစားတော့ကွာဒါမျိုးကောင်းလည်းရှိသေးတယ်တလားအာဟောတယ်နည်းနည်းတော့ပြောမယ်ကွာနော်အောင်စရာကောင်းတယ်အဲ့လိုမျိုးဆိုတော့အဲ့လိုလုပ်ပါမယ်အာသူတို့ကမဆိုင်မချဲမကြိတ်မသိမ့်မဲနဲ့အလုံးမလုံးဖက်နဲ့ဘာလုပ်ရတာလဲစားရတယ်ဒါပေမဲ့ပြောမယ်ဟာဘယ်ထဲမှာလဲသိလားတော်ထဲမှာဘာလဲတဲ့ချိန်လဲဟဲ့လို့ဘာလဲတဲ့ချိန်လဲအားကြောင့်အခုအလုံးမလုံးတဲ့လူဆိုရင်သိပြီဟာဒီကောင်ဘာလဲနေလဲတော်လဲနေခဏပြီးမရောက်သေးဘူးတော်လဲတခါပြီးတခါနော်စိတ်ပြတ်ပြီးတော့ဆိုတော့ခဏပြီးရောက်တဲ့ခါကျတော့စိုက်ပြိုးပြီနော်တို့နော်တနေ့စာလဲရှိပြီအဲ့ဒါရင့်ချက်ချင်းโอเคအဲ့တော့ဒီမနက်မောင်ကတဲပြင်ပေါ်မှာကြာတယ်တနေ့စာတနေ့ကောက်ရတယ်စိုက်ပြိုးစရာမလိုဘူးဒါပေမဲ့တခုရှိရမနက်မောင်ကမနက်ထလင်းလို့နေထွက်လာရင်အေးပြောသွားအောင်အဲ့တော့မနက်မောင်ရချင်ဘာလို့ရလဲစောစောထတယ်ကျွန်တော်ဆိုရင်တော့ပြဿနာပဲနော်ကျွန်တော်ကစောစောအိတ်တယ်မနက်စောစောနှစ်နာရီတော့သုံးနာရီတော့အိတ်တယ်ဆိုတာကျွန်တော်စောစောအိတ်တယ်လို့ဆိုတော့စောစောမထနိုင်တော့ကျွန်တော်နော်ဘလို့ဖြစ်သွားလဲမသိကျွန်တော်အဲ့ဒါကြီးတစ်မျိုးဖြစ်နေတယ်အခုပြန်ပြီးကိုကိုကိုပြန် train ရမယ်နော်ကျွန်တော်အိတ်ရင်ကျွန်တော်ဆရာဦးကညံ့ညံ့ကြာလာတယ်ဆရာ
เสียไอ้แลไม่ผู้เนาะมันน่ะถ้าเล่นเปล่าพี่ทุบาเปิ๊ดโหล่แหละจนมะเนญญาเสียน้ํามาลาราตะเย็นโตตนาอีกว่าเสียไม่ไอ้เตยอูเด้ไม่ไม่ไหนตั้วตูไม่ไหนน่ะไม่ติดอยู่จนแล้วไม่ตัดไหนแล้วสรอกอะล่ะซอซอไม่ถ่าไหนเนาะอะล่ะไม่ก้าวมาอูตะเกยတော့สรอกซอซอไม่ถ่ายิงอะเย่เปียวทวาบีอะเย่เปียวมาผิดพี่แลงับพี่อะล่ะเตยจ่าราบ่บาผิดพี่แลงับพี่อะล่ะจนก็ดีมานะม่งโหยิงตรงว่าบาตินไปแล้วสรอกตินนั้นตาริโหเนาะကျောပါတဲ့ဆိုကိုယ်တိုင်းယူတာနဲ့နိုင်ရှင်ပြီးသင်ပေးတယ်အဲ့လိုပဲအဲ့လိုကိုယ်တိုင်းယူတာလဲအဲ့လိုမနဲ့စောစောထားပြီးငြိမ်စိတ်ငြိမ်တဲ့အချိန်ဘုရားသခင်နဲ့တူတဲ့ time alone with God ဘုရားသခင်နဲ့တူချင်းအချိန်ယူတယ်ဆိုတော့ silent time ဖြစ်ဖို့ကောင်းတယ်လို့အဲ့ဆိုကိုယ်တိုင်းယူမဲ့အချိန်ကကြိုက်တဲ့အချိန်တော့ယူလို့ရတယ်ဒါပေမဲ့မနဲ့စောစောအကောင်းဆုံးပဲလို့ဘာလို့ခဏနေပူတော့မယ်လို့ပူရင်တော့မဖြစ်ပြီလေအရေးပြောပြီလို့အဲ့ဒါဟိုတောင်ကြီးမှာလေဆရာဝန်တယောက်အိမ်မှာအဲ့ဒါသင်ပေးတာသင်ပေးတော့အဲ့ဆရာဝန်ကရည်တယ်ဒါသလားစောစောအနေထွက်ရင်ပူပြီလေလို့နေရာလဲပူပြီလူတွေကလဲပူပြီအလုပ်တွေကလဲပူပြီအဲ့ဒါဆိုပျောက်ပြီလို့ခွက်ရတာမရတော့အရေးပြောပြီအဲ့နေထွက်တော့မနဲ့ရှုံးပြီလို့ဆိုသူရှိတယ်တိုက်ဆောင်ရအဲ့ကျွန်တော်မေးတယ်ဆရာလို့ပြောပါအောင်ဘာလို့ရှိတာလဲဆိုဆရာပြောတာတိတ်မှန်တယ်ဆရာတိတ်မှန်တယ်တဲ့ဘာဖြစ်လို့လဲဆရာပြောပါအောင်ဆိုတော့တမိနှစ်ယောက်ရှိတယ်သူကအိမ်မှာကျွန်တော်တမိနှစ်ယောက်ရှိတယ်တဲ့ကျွန်တော်ဇနီးတယ်တဲ့ကျွန်တော်ဇနီးတယ်ကစကားသားပြောတယ်တဲ့ရတယ်ဆရာသိတယ်အဲ့ဒါတော့လို့ကျွန်တော်ကောင်းသိတယ်လားသူမျိုးသူတတတတတအားစကားသားပြောတာနော်အဲ့နဲ့သူကပြောတယ်ဆရာဝန်ကကျွန်တော်အိမ်မှာမနေ့ကမိုးလင်းရင်ကျွန်တော်ကဥဆုံးထတာတဲ့ကျွန်တော်ဥဆုံးထတယ်ကျွန်တော်ဥဆုံးထပြီးကျွန်တော်ဘာလို့ဆိုကော်ဖီနှက်တယ်တဲ့သူကော်ဖီကိုနှက်ပြီးတောက်တာကော်ဖီအိုးကိုတဲလိုက်တယ်တဲပြီးသူကအဲ့ဟိုသတင်းစာလေးပါလေဒါမှမဟုတ်တစ်ခုခုလေးပေါ့လေအဲ့လိုတွားတိုင်မျက်နှာတက်လေးပေါ့အဲ့ဒါမျိုးလေးလှုပ်နေအော်ခဏလေးကြာကျွန်တော်ပြီးနိုးလာကျွန်တော်အမျိုးသမီးနိုးလာပြီတဲ့ကျွန်တော်နောက်ကျတဲ့ရက်ဆိုရင်ပေါ့နော်ကော်ဖီတဲတာနောက်ကျတဲ့ရက်ဆိုရင်အော်ကော်ဖီကိုတဲပြီးပြီဆိုခဏလေးကျွန်တော်အမျိုးသမီးနိုးလာပြီးတော့မှဟဲကလေးတွေခုနေမထသေးဘူးလားနင်တို့မိန်ကလေးဖြစ်ပြီးတော့မှဟာတခါလေအတားပြင်းနေချစ်စမ်းညလည်း TV ကြည့်ပြီးနေချာစစ်ခုံးနေမတိုင်ဘူးရေဘူးလည်းဘလို့ပဲညဟာကျွန်တော်ကော်ဖီအိုးမစုခင်ကျွန်တော်မိန်မအရင်စုတယ်တဲ့အဲ့နေရတော့ကျွန်တော်မနဲ့အရေးပြောတော့တာတဲ့ကဲလို့ကောက်လို့မရတော့ပြပြအဖေဘာလုပ်နေတာလဲစေုံသွားရအောင်မလေးဟိုမှာစေရသွားထားရအောင်မလေးစေကနောက်ကျပြီလူနာတန်းစီပြီးစောင့်နေပြီဘာညာတခါဆရာငလေးသူရောချာအော်လာမြန်မြန်ပြရမနက်ကရေပြောသွားပြီဟာဆရာနေပူရင်ရေပြောတယ်အဲ့တော့ဒီမနက်ကဖျားသခင်ဟာသူ့လူတွေအစာဖြစ်တယ်။ဟာလေလုယာ။ဘုရားသခင်ကဘာလဲ?အစာဖြစ်တယ်။သူ့လူတွေအစာဖြစ်တယ်။သူတို့သွားတဲ့တောမှာအစာမရှိဘူး။သွားတဲ့တောမှာဘာမရှိဘူးလဲ။အဲ့ဒါဘုရားကသူတို့ကိုဘာလုပ်လဲ။မာနမုံအပြင်ဘာလုပ်လဲ။ပြည့်စုပြည့်စုကျွမ်းဝေးတယ်၄၀လုံးလုံး။ဒီမာနကဘယ်ကကြားလဲဆိုကောင်းငင်ရန်ကြားတယ်။ဘယ်ကနေကြားလဲ။ဘယ်ကနေကြားလဲ။တနည်းအားဖြင့်ပြောရင်ဒါကခရစ်တော်ရဲ့အသက်မုတ်ဖြစ်ခြင်းအဖြစ်ရှင်လေခရစ်တော်ရဲ့အသက်မုတ်ခရစ်တော်ကဘယ်ကနေလာလဲငါဟာကောင်းကင်မှာဆင်းသက်တော့အသက်မုတ်ဖြစ်တယ်ဒါပေမဲ့ဣသေလလူမျိုးတွေဟာအဲ့ဒီတောမှာဒီမာနတ်ကိုစားပြီးတော့တည်သွားတယ်မာနတ်စားပြီးဘာလုပ်သွားလဲတည်တယ်နော်နေ့၄၀လုံးနဲ့ခါမှာလူအောင်အလုံးတည်သွားတယ်ယေရှုပြောတယ်လိုက်စုပါကောင်းကင်မှာဆင်းတော့မုတ်ကိုစားတော့သူကတည်ခြင်းနဲ့အစင်မပြကင်းလို့ကြာလိုက်ပြီရှင်ယောဟန်ခရစ်ဝင်ကျမ်းရှင်ယောဟန်ခရစ်ဝင်ကျမ်း6မှာရှိပါတယ်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး6အခန်းငယ်50ခွန်ကနေပြီးတော့ပါ50ခွန်ကနေပြီးတော့မှ51တိကျွန်တော်ဖတ်ရအောင်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး6အခန်းငယ်50ခွန်မှ51ငါမှန်ပါဆိုဒီကငါကိုယုံကြည်တော်သူသည်ထာဝရတက်ကိုရာ၏ငါသည်အသက်မုတ်ဖြစ်၏သင်တို့ဘိုးဘေးများသည်တော၌မာနတ်ကိုစားလျက်တရားကြ၏ကောင်းကင်မှဆင်းသက်သောမုံကိုစားသောသူသည်တည်ခြင်းနှင့်ကင်းလို့၏ငါသည်ကောင်းကင်မှဆင်းသက်သောအသက်မုတ်ဖြစ်၏ဤမုံကိုစားသောသူမည်သည်ကအစင်မပြတ်အသက်ရှင်လိမ့်မည်ငါပေးသောမုံကလောကီသားတို့အသက်အဖို့လို့ငါစွန့်တော့ငါဤအသားပေသည်မိတ်တော်မူ၏ဖုမိတ်တော်မူ၏အခန်းငယ်58ဖတ်ရအောင်ဤမောင်ကကောင်းကင်မှဆင်းသက်တော်မူသည်တင်းတို့ဘိုးဘေးများသည်မာနတ်ကိုစားလျက်တေရတကဲ့သို့မဟုတ်ဤမောင်ကိုစားတော်သူသည်
အစင်မပြတ်အသက်ရှင်လိမ့်မည်ဟု ကပရိနောင်မြို့မှာဘုရားဆရာ၌ဩဝါဒပေးစဉ်တွင်မိတ်တော်မူ၏။ အဲ့တော့ယေရှုကမာနမုန်နဲ့သူ့ကိုယ်သူနိုင်ရှင်ပြီးပြောတယ်နော်မာနမုန်နဲ့သူ့ကိုယ်သူနိုင်ရှင်ပြီးပြောတယ်။ မနမုံလည်းဘယ်ကနေကြတာလဲ။ဟယ်လိုအားလုံးဆုံးနေအောင်မနမုံဘယ်ကနေကြလဲ။ယေရှုကလည်းဘယ်ကနေဆင်းလာတာလဲ။ဒါပေမဲ့မနမုံကိုစားတဲ့မင်းတို့ဘိုးဘေးတွေဟာတဲ့အဲ့ဒီမနမုံကိုစားပြီးတောမှာဘာဖြစ်သွားလဲ။သေသွားတယ်။ဒါပေမဲ့ငါကောင်းကင်ကဆင်းသက်တဲ့အသက်မုံဖြစ်တဲ့ငါကိုစားတဲ့သူကတော့ဘယ်တော့မှမသေတော့ဘူး။အစင်မြဲအသက်ရှင်မယ်လို့ယေရှုကပြောတယ်။ဆိုတော့ကျွန်တော်တို့အတွက်မနမုံက
တဲ့အသက်မဟုတ်ပါဘူးသူလဲယေရှုခရစ်တော်အဲကျွန်တော်တို့ကခရစ်တော်ကိုဘာလို့ရတာလဲစားတာခရစ်တော်ဘာလို့ရတာလဲကျွန်တော်ဟိုတညဝင်ငှခဲ့တယ်နော်လူဆိုတာကိုစားတဲ့အစာအပြင်အဟာရဖြစ်တယ်လူဆိုတာဘာစားကိုစားတဲ့အပြင်ဘာဖြစ်လဲမဟုတ်ကိုစားရင်ဘာအပြင်အဟာရဖြစ်လဲသမင်းစားရင်ဘာအပြင်အဟာရဖြစ်လဲတိမ်ခဲစားရင်ဘာသိုးသားပမုတ်ဂျုံစားရင်ဘာအပြင်အဟာရဖြစ်လဲဂျုံအပြင်အဟာရဖြစ်တယ်ခရစ်တော်ကိုစားရင်ဘာအပြင်အဟာရဖြစ်လဲဟာလေလုယာခရစ်တော်အပြင်အဟာရဖြစ်တယ်ပေါလုကဒါကိုသိတဲ့အခါဒီလိုပြောတော့တာပဲငါကိုခွန်အားနဲ့ပြည့်စုံစေတော်မူသောခရစ်တော်အပြင်ခတ်သိမ်းသောအမှုကိုငါတတ်ဆွမ်းနိုင်၏ပြောတော့တာအာမင်ညီကောင်မတော်မလုံနိုင်သလောက်လုံပြီးဖခင်ယေရှုတော်ကိုမပစ်ပယ်ပါနဲ့တေချာနာတော်မှာထပ်ပြောပါမယ်ကိုလုံနိုင်သလောက်ပေါ်ဆိုပြီးတော့ကိုလုံနိုင်သလောက်လုံပြီးဖခင်ရဲ့ယေရှုတရားကိုမပစ်ပယ်ပါနဲ့ကျွန်တော်တို့ကတိခံတဲ့အရာခွင့်လွတ်တဲ့အရာမြစ်တာထားတဲ့အရာစွန့်ကြဲတဲ့အရာလုံနိုင်သလောက်လုံတယ်ဘယ်လောက်လုံလဲသင်လုံနေတော့ဖခင်ကလုံလို့မရမရတော့ဖခင်ကမလုံဘူးယေရှုတရားဘေးမှာနေနေတယ်ခက်တာကျွန်တော်တို့ကဆုံးဆုံးဆုံးတိလည်းမလုံနိုင်ဘူးဘယ်လောက်လုံနေတာလဲလုံနိုင်သလောက်လုံနေတာမလုံပါနဲ့မလုံပါနဲ့အစာကြီးကလေးကဖះကိုရာဂိုင်နှုံးပြပြောလိုက်ပါကိုတော့ကျွန်တော်ကျမရာဂိုင်နှုံးတရားရာဂိုင်နှုံးမလုံနိုင်ပါဘူးအာမင်အာမင်ကိုတော်ကပဲရာဂိုင်နှုံးပြအတွင်းထဲမှာလှုပ်ပေးပါလို့နံပါတ်1ကဝန်ခံခြင်းနံပါတ်2ကအနံ့ခြင်းဒါလေးပါပဲခရစ်တော်ကျွန်တော်တို့ထဲထဲမှာအသက်ရှင်နေတယ်ဆိုတာခရစ်တော်ကျွန်တော်တို့ထဲမှာအသက်ရှင်ခွင့်ပေးတာခရစ်တော်အသက်ရှင်နေပါတယ်ဆိုတာကိုသိမှတ်ပြီးတော့စမစ်လို့ဝန်ခံပြီးသွားနေတာသွားနေတာယေရှုတရားထဲထဲနဲ့မလုပ်နေလဲအလုံးလုံနေတယ်အဲ့ခရစ်တော်ကိုသိကျွမ်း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 အဲ့တော့ဒီခရစ်တော်ကိုစအတွင်းထဲမှာစင်ချင်းခရစ်တော်ရဲ့အသက်တာကိုအတွင်းထဲမှာစစစစစခရစ်တော်ကိုသိကျွမ်းခြင်းရှိလာလေတနေ့ပြီးတနေ့တနေ့ပြီးတနေ့ခရစ်တော်နဲ့တာ၍တူလာတူလာတူချင်းတူချင်းတူချင်းဖြစ်လာအဆုံးမှာဘုရားသခင်တားတော်ရဲ့တဒဏ်နဲ့တညီတဲ့ဖြစ်လာတာဟာလေလုယာဟာလေလုယာအကျောင်းကျွန်တော်ကသူများနဲ့တူချင်းရမှာမဟုတ်ဘူးခရစ်တော်နဲ့ပဲတူချင်းရမှာအာမင်အာမင်ကျွန်တော်ဘဝမှာရှိတယ်တလားဟိုလူတယောက်နဲ့တယောက်လေးဆရာအထူးသဖြင့်ဆရာတွေပြောကြတာအင်္ဂလိပ်ဆရာတွေဒီအင်္ဂလိပ်အတိုင်းဝိုင်းမှာပေါ့ပမာပြီရဟဘုန်ကြီးတဲ့ဟာဘုန်ကြီးနဲ့တားတူချင်းတယ်ဘုန်ကြီးနဲ့တူချင်းရမှာမဟုတ်ဘူးခရစ်တော်နဲ့တူချင်းရမှာဖြစ်တယ်အာမင်ဟယ်လိုအာမင်เอ้ยคริสต์เนี่ยดูจริงอ่ะมาสรอกคริสต์ก็ซ่าบดซ่าอ่ะแหละคริสต์ก็ซ่าเนาะอย่าอารมณ์คริสต์อาภิญอาหารဖြစ်တယ်สรอกมานะมုံอ่ะကျွန်တော်တို့အတွေ့ကောင်းခင်မုံတနည်းအားဖြင့်ပါလေคริสต์ရဲ့အသက်တာဘသူရဲ့အသက်တာလဲคริสต์ရဲ့အသက်တာကိုซ่าရွှေဩထဲမှာထည့်ထားတယ်ไอ้มานะมုံဘယ်ထဲမှာထည့်ထားလဲရွှေဩရွှေဩကတော့ဩဆိုတော့တသားနဲ့လုံးလို့မရအောင်ရွှေနဲ့ပဲလုံးတာအဲ့တော့ရွှေစင်ဟာရွှေစစ်ဟာဗာလဲခရစ်တော်ရဲ့ဖရာဇာတိခရစ်တော်ရဲ့ဗာလဲဖရာဇာတိနော်ဆိုတော့ဖရာဇာတိကိုပြောခြင်းဖြစ်တယ်အဟောစရာတစ်ခုရှိတယ်ဒီထဲမှာထည့်ထားတဲ့မာနကမပုတ်မတိုးတော့ဟာလေလုယာဟာလေလုယာဒီထဲမှာထည့်တဲ့မာနကဘာမလုပ်တော့ဘူးလဲမပုတ်မတိုးတော့ခရစ်တော်ဟာရှင်ပြန်ထမြောက်တဲ့အခါမှာဘာဖြစ်တော့ဦးလဲပုတ်သောခြင်းမရှိတော့မိမိတန်ရှင်းသူအားလဲပုတ်ဆက်ခြင်းတို့ရောက်စေတော်မမူတဲ့ဆာလံဆရာဒါဝိဒ်ကဆက်ဆိုတာအဲ့ဒါကိုပြောတယ်လေပေါလုကပြောတယ်လေမိမိတန်ရှင်းသူကိုလဲပုတ်ဆက်ခြင်းရောက်စေတော်မမူလို့ဒါဝိဒ်ကဆက်ဆိုတဲ့အခါမှာတဲ့ဒါဝိဒ်မသိသေးဘူးတဲ့ဒါပေမဲ့ဒါဝိဒ်သိသေးသွားပြီတဲ့အခါငါတို့ဘိုးဘေးတွေရဲ့တင်းချိုင်းမှာဒါဝိဒ်အလောင်းမလုပ်လဲ
she did it. Tawega Balule. Posachin Yalamiabula. Jow did it. Time it and Tawega. Any mimitan shendu while a posachendo, Yosera Momus or Tawega. Tuko du Bioniramo, Tuko du Sasuniram Hobure. But do a Sasurale so ye. Piae, Taro, Critogo Valodale, Sasura, Pse, Luduga, Shine. But so Julia, Jesuko Crito Lamahan, whoa. Jamlo Duga Diago, Shimbe Rapsede. And a tissue ure matere managale, Pamsidosro, Posache, Mayabu Machu, Peche Male. Shimbia, Tam Yaute, Chema. Critoga, a june ata, Sisa de cana, Pside, Pamsidole. A june ata, since the can up to the elope, Thomas go. Thomas Kanji and I and Lepoare, Kanji and I and Nayo and I've been to the Yomat and the Amshine. Nah, june ata, since the day can up to the elope, a tema bamshido, a tui mishido. Bamshido, a tui abapidavile, a tui abalumishido. Palavile, eh, eri a tuiga, eri prinin, tita ye toye, shema. Don't loan eh, could do it all? Don't loan eh, hallelujah. Emma, I do it alone. Padre, Padre, don't loan, alle? Naro, yeah? A pie alo and do it. Brau galati? Taura galati, a pie, luchin, a pie, say Georgian, Pusinjin, Plumachin, Tashinjin, Saint Jejin, and do it. You should go to it all, alle? I bring the Russian, don't loan, don't loan la. Tall crudo, do it all, don't loan, Chiabi, and Aro di, Papiqua, alle? A pin luchin quen yare, hallelujah. Tashin dodu, Pusin dodu, a pin eh, Gainsin dodu of Quingo, ya beetle, tall twiddle of your Camino Paya Shago, a sea dam sheet, do wing quen, jarre, hallelujah. Hallelujah. Sro, ara, crypto ye canna, bo suchin sheet. The changang aru yame. Changang aru male. Going to Ora Saparma Song, Kanji Sanga. Going to Ora Sa, Patama Sa, a Kanji Sanga. A Kanye Nazagani, Vidoma, Nazane Kong. Tiko Sanga, Nazema, Nazakon. Kong. Doing, Papa, me? Ni Goro, Naso Diga. Lua Doya Daddy. Payarke, Nangadogu, Amwe Makanai, Bota do Ayadi, Mabona do Apigo, Amwe Makanai, Nanelo Ayada Kugo, Rabia Omi, Rado Shitamiadi, Apio Yajami Maho, Dodo Le, Nelson Dot, the Bomo Doga, Takana Jindri, Messi the main night, Rado Shitamiadi, Yao Le Jindo, Yao Yajami, Told the Bomo Jin, Yao Doga. ลีนูดอดูดูดีมะบ่าวนายดอเปลี่ยนไนติเลทาเมียวล้วยงาดูชีตะเมียวดียาวแลจินดูยาวยาจามิยะคูเมียนมาปุ๊ดแตดออะยาดีมะบ่าวนายดอจิตดูวินซายามิยะคูเมียนมาเตดดออะยาดีมะเตนายดออะจิตดูวินซายามิอีปุ๊ดแตดออะยาดีมะบ่าวนายดออะเปลี่ยนดูละกาอีเตดดออะยาดีมะเตนายดออะจิตดูละกา ဝင်စားတော့အခါတေခြင်းသည်အောင်ခြင်း၌နင်းမြုပ်ပြီဟုကျမ်းစာ၌လာချက်ပြည့်စုံလေပြီ။အိုတေမင်းတီးလက်နဲ့သည်အဘယ်မှာရှိသနည်း။အိုမရဏနိုင်ငံတီးအောင်ခြင်းသည်အဘယ်မှာရှိသနည်း။တေမီလက်နဲ့ကဒုစရိုက်ပြည့်ပေသည်။ဒုစရိုက်ပြည့်ဤတကောကပြညတ်တရားပေသည်။ငါတို့သခင်ယေရှုခရစ်အားဖြင့် ငါတို့အာအောင်ခြင်းအခွင့်ကိုပေးတော်မူသောဖခင်ဤဂျေဇုတော်ဒီကြီးလာစွာကဟာလေလုယာအာမင်ဟာလေလုယာအာမင်ဤပုတ်တတ်သောခန္ဓာသည်မပုတ်နိုင်သောအဖြစ်ဤသေးတတ်သောခန္ဓာသည်မသေးနိုင်သောအဖြစ်ကိုဝင်စားရမယ်အဲ့လိုဝင်စားတဲ့အခါဒီလိုစိန်ခေါ်နိုင်တော့တယ်အိုသေမင်းသေးလက်နက်ကဘယ်မှာနီးအိုမရဏနိုင်ငံသေးအောင်ခြင်းကဘယ်မှာနီး เต็มเองงาไม่เต็มတော့ဘူးယေရှုခရစ်တော်ရဲ့ရှင်မြန်ထမ်းမြောက်ခြင်းတကူအောက်မှာမင်းဟာညှို့မြောက်သွားပြီဟာလေလုယာအာမင်ဟာလေလုယာဆရာတချိန်ကြာရင်ကျွန်တော်ရမလားမရဘူးလားရမယ်အဲ့ဒါမနမုတ်ရဲ့အတိတ်ပဲခရစ်တော်ရဲ့
အသက်တာအသက်နံပါတ်၄အပွင့်ပွင့်သောအာရုံဤလန်တန်အပွင့်ပွင့်သောအာရုံဤလန်တန်အဲ့ဒီလန်တန်ကြောင့်နည်းနည်းပြောမယ်လေဝိသားထဲမှာတဘာဝရှိတဲ့လူတွေသူ့လိုကိုယ်လိုရှိကြတယ်မောရှင်နဲ့တတူရွယ်သူအာရုံနဲ့တတူရွယ်သူအဲ့မှာသူတို့က၃ယောက်ကသူတို့ဥဆောင်တာအာရုံကမောရှင်ရဲ့အကိုမိရိယံမောရှင်ရဲ့အမကောရအနွယ်ဆိုတာလေသူတို့ရဲ့အဆက်အနွယ်တွေကပောက်ဖွားလာတဲ့လူဆိုတော့အဲ့ဒီမှာသူတို့နဲ့တဘာဝတတူရွယ်သူ၃ယောက်ကပုံကန်တယ်ဝင်မခံတော့မောရှိအာရုံမင်းတို့ကလူတွေစီမှာဖရာရဲ့ပြညတ်ကိုအမှုဆောင်နှောင်းချီးတယ်ကွာဖရာကနည်းနည်းပြောတာမင်းတို့ကများများလုပ်နေတယ်ပြောချင်တာဖရာကအာဏာတမတ်ဖိုးပေးတာပေါ့မင်းတို့အာဏာတချက်ဖိုးသုံးနေတယ်ပေါ့မင်းတို့မှပဲခေါင်းဆောင်ဖြစ်လို့ရတာလားကွာငါတို့လည်းဖြစ်လို့ရတယ်တဲ့ကောဟာအကောရာဒါသန်အဘိဓမ္မာဆိုတဲ့၃ယောက်ကအဲ့စကားပြောတယ်။ကောရာဒါသန်အဘိဓမ္မာ၃ယောက်ကအဲ့စကားပြောတော့အဲ့ဒီကိစ္စမှာတားအောင်စရာကောင်းတယ်တော့။အရိုက်အရာကိုလူတာပုံကန်တာခေါင်းဆောင်မှုကိုလူယူတာခေါင်းဆောင်မှုကိုပုံကန်တာခေါင်းဆောင်မှုကိုဝင်ခံတာတကယ်တော့မောရှိကခေါင်းဆောင်ဖြစ်သူဖြစ်ချင်းလို့လုပ်နေတာမဟုတ်ဘူးနော်။ဖခင်ကသူ့ကိုမလုပ်တာလေဆွဲခေါ်တာအိုးတောင်ပေါ်မှာမိလံတော်ထဲမှာနှစ်40သုံးနွားចောင်းနေတာအဲ့ဒါကိုတောင်ပေါ်မှာမိလောင်နေတဲ့ခြုံလေးကနေမောရှေမောရှေခေါ်ပြီးတော့မောရှေသုံးခါညင်းနေနော်ဣသေလတိုင်းမျိုးအဲဂရိုပြောပြန်ငါရဲ့လူမျိုးဣသေလလူမျိုးတော်ကိုရွံ့နှုတ်ပြီးတော့ငါပြငါပို့ဆောင်မဲ့ပြည်ကိုခေါ်သွင်းလို့ပြောတဲ့အခါမောရှေသုံးချိန်ညင်းနေဟိုးလွန်ခဲ့တဲ့နှစ်40တုန်းကအဲဂရိုမှာတော့ तू လှုပ်ချင်တယ်အခုမလှုပ်ချင်တော့ဘူးစိတ်တောင်မရှိတော့ဘူးနောက်ဆုံးမောရှေကကိုရောရဲ့ကျွန်တော်မခိုင်းမှနဲ့တော်လော်တဲ့လူလက်ထဲလွှဲလိုက်ပါဆွဲလို့တော့မပြောရတူကနော်။ तू လှုပ်ချင်လို့ဖြစ်လာတာမဟုတ်ဘူး။လှုပ်နေတာမဟုတ်ဘူး။ဖះကခွဲခန့်ပြီးတော့ကိုဖះတိတ်ချားကိုတတ်မှတ်ထားလို့ तू ကခေါင်းဆောင်ဖြစ်နေတာ။ဒါပေမဲ့အဲ့ဒီမှာကောရာဒါတန်ပြီးတန်ကသူတို့လည်းလေဝီသားတွေဒီသုံးယောက်ကစန့်ကျင်ပုံကန်တယ်။အဲ့ဒီကိစ္စမှာမောရှေလေးဘာမှပြန်မပြောဘူးဗျာ။ခါတိုင်းကိစ္စဆို तू ကပြန်ပြောတယ်နော်။အဲ့ကိစ္စမောရှေလုံးလုံးပါတခေါမှမပြောဘဲနဲ့ကျန်းစာဘလို့မှတန်းတယ်ဆိုမောရှေတီကြောက်ရွံ့၍ထာဝရဖះရှေ့တော်၌ပြတ်ဝစ်လေဤတဲ့။အမှားတော့သွားမရဘူးသွားပြတ်ဝဲတော့တာကျွန်တော်ဒီလိုနားလဲတယ်မောရှိကြောက်ရွံ့တယ်ဆိုတာလေဟာဒီကောင်တွေတော့ပြဿနာပဲပြဿနာပဲအကြီးကြီးကိုမားပြီအကြီးကြီးကိုမားပြီဆိုပြီးတော့သူတို့အတွက်သူကစိုးရင်ပူပါမီကြောက်ရွံ့ပြီးတော့ဖះရှစ်မှာသူဘာလုပ်လိုက်တာလဲဖះကိုကြောက်ရွံ့တယ်အဲ့မှာပြတ်ဝဲတော့တာပြတ်ဝဲဘာမှမပြောဘူးအဲ့မှာဘုရားသခင်ကမောရှိမနေ့ပြန်ကြာရင်မင်းဤသေးလားဒီမျိုးတွေအသက်ကြီးသူ80တန်းစီတာအမျိုးຫນွယ်လိုက်ပြီးရင်အဲ့တုံးရောက်လဲခေါ်ပြီးရင်ဤသေးလာအမျိုးအနွယ်ထဲမှာတမျိုးကိုကိုစားပြုတဲ့တောင်မွေးလှန်တန်တစ်ချောင်းယူလာအဲ့ဒါကိုငါ့ရဲ့အတန်ရှိဆုံးဌာနမှာလာပြီးတော့ထားလိုက်ငါရွေးချယ်တဲ့ငါခေါင်းဆောင်ဖြစ်ရွေးချယ်တဲ့သူရဲ့လှန်တန်ကအပွင့်ပွင့်လိုက်မယ်အသီးသီးလိုက်မယ်အရွက်အလဲထွက်လိုက်မယ်အဲ့တိုင်းဘုရားသခင်ကမောရှိကိုပြောကဲတန်းစီမောရှိလည်းပြောပြီဘုရားပြောတဲ့အတိုင်းမနေ့ပြန်ကြရင်အဲ့ပိဿစီဝတဲတော်ရှေ့မှာဣသေလလူမျိုးအလုံးတန်းစီအသက်ကြီးသူ80ရှေ့မှာတန်းစီပြီးရင်အမျိုးနွယ်တစ်ခုကိုလန်တန်တစ်ချောင်းယူလာခဲ့အာရုံလန်တန်ပါဝင်เนาะ12ချောင်းအဲ့တော့အဲ့ဒီတန်ရှင်းဌာနအတန်ရှင်းဆုံးဌာနမှာဘုရားရဲ့မျက်မှောက်တော်မှာထားလိုက်မယ်ဘုရားသခင်ကသူရွေးချယ်ခွင့်ခွင့်တတ်မှတ်တဲ့ခေါင်းဆောင်ဟာသူ့ရဲ့လန်တန်ဒီလိုဒီလိုဒီလိုဖြစ်မယ်အပွင့်ပွင့်မယ်အသီးသီးမယ်အရွက်ထွက်မယ်โอเคအာရုံသဘောတူနှစ်ဖြန်နေ့လန်တန်ထားတနေကုန်ကုန်တညာလုံးအိတ်နောက်နဲ့မနဲ့လန်တန်နေသွားကြည့်တော့အာရုံလန်တန်တစ်ချောင်းပဲဘာဖြစ်လဲအပွင့်ပွင့်အခက်အလက်ဘာလို့လဲအရွယ်ထွက်ဗာရန်တီတီတဲ့လန်တန်ဆိုတာတောင်မွေးလန်တန်ဆိုတာဘာလဲတောင်မွေးအဲ့ဒီကနေပြီးတော့မှဒီအာရုံကိုပဲမောရှေတို့ကိုပဲအာရုံတို့ကိုပဲဖះကခေါင်းဆောင်အဖြစ်ခွဲခန့်သတ်မှတ်ထားတယ်ဆိုတာသက်တည်လက္ခဏာဖြစ်သွားတယ်။ဘာဖြစ်သွားလဲ?ဟာ၊ဟိုသုံးယောက်ကဘာဖြစ်လဲသိလား။မိသားစုလိုက်အမျိုးຫນွယ်လိုက်။ကောင်းကင်ကနေမိကြမြေမြူသွားတာ။တတ်ထဲကိုသူတို့ကပြန်ဝင်တာ။သူတို့စခန်းချတဲ့တတ်ထဲကို
အော်ရှီယာအော်လာအဲ့ဒီမိသားစုတွေနဲ့အဲ့ဒီလူတွေနဲ့ဝဲဝဲနေကြဝဲဝဲနေကြလူတွေကပြေးအဲ့မှာမြေကြီးနှစ်ချမ်းကွဲပြီးတော့မှအဲ့ဒီကောရာဒါတန်အပိဒံသူတို့တဲတွေရောဥစ္စာပစ္စည်းရောမိသားစုတွေလိုက်မြေမြိုပြီးတော့မှမြေကြီးထဲမှာမြေကြီးကသူတို့ကိုမြေကြီးကရုံးဖွင့်ပြီးတော့မှမြို့ချသွားတဲ့ရောအရှိုက်အရာဆိုဘယ်တော့မှလှုပ်မယူရအောင်လူကလေခေါင်းဆောင်ပဲဖြစ်ခြင်းတယ်လူရှိမှလုတ်ပြခြင်းနဲ့ခေါင်းဆောင်ဖြစ်ခြင်းနဲ့ခေါင်းဆောင်ဆိုတာယာတူးမဟုတ်ဘူးနော်သိချင်လားတော့ခေါင်းဆောင်ဆိုတာယာတူးမဟုတ်ဘူးတာဝန်ဖြစ်တယ်တာဝန်ဖြစ်တယ်ဒီအဖွဲ့ကိုခေါင်းဆောင်တယ်ဆိုရင်အဲ့ဒီအဖွဲ့အလုံးရဲ့တာဝန်ဟာတင့်တာဝန်ဖြစ်တယ်သင်ကသူတို့ကိုတာဝန်ယူရမယ်သူတို့ကိုကူညီရမယ်သူတို့ကိုမဆားရမယ်သူတို့ကိုလမ်းပြရမယ်သူတို့ရအလုံးကိုဖြည့်ရှင်းရမှာဖြစ်တယ်အဲ့ဒါခေါင်းဆောင်ဒီလိုမှမဟုတ်ဖဲနဲ့ဆိုရင်ခေါင်းဆောင်ဆိုတာယာဒူးတက်တက်ကိုယူထားတဲ့အာနာရှင်ဖြစ်တယ်။နောက်တစ်ခုကခေါင်းဆောင်ဆိုတာဘယ်တော့မှလုပ်မယူရအောင်။ဖျားကသူခွဲခန့်တတ်မှတ်ထားတဲ့အချိန်၊သူခွဲခန့်တတ်မှတ်ထားတဲ့ကံနာ၊သူခွဲခန့်တတ်မှတ်ထားတဲ့လူရှိတယ်။နောက်တစ်ခုကခေါင်းဆောင်ကလည်းဖြစ်လာတဲ့အရာအယောက်ဘယ်တော့မှ keep မလုပ်ရအောင်။ဘယ်တော့မှမကကွယ်နဲ့ဘယ်တော့မှမထိမ့်သိမ့်နဲ့ဘယ်တော့မှမဆောက်ရှောက်နဲ့အဲ့ဒီထိမ့်သိမ့်ကကွယ်ဆောက်ရှောက်နေတာတင့်ရဲ့ဇာတိပဂတိဖြစ်တယ်။ဖျားကခွဲခန့်တဲ့အရာမှန်နေဆိုရင်ဖျားကပဲဒီအရာရောဘာလို့ပေးတာလဲထိမ့်သိမ့်ဆောက်ရှောက်ကကွယ်ပေးတာဖြစ်တယ်။ဘုရားရဲ့ကျေးဇူးတော်ထာဝရအနိုင်ဘယ်တော့ဒါနဲ့တဲ့ပေါ်တဲ့ဘုရားတို့ချင်ညာအထာဝရဒါနောက်စင်ဒီTower of Jesus, but don't let it be you, my name. You won't dare not to know that you know me, boy. Through your eyes.